ပေးသမျှလုံမဲမင်္ဂလာပါရှင်ခုတစ်ခေါက်တင်ဆက်ပေးခြင်းတဲ့အားစားသတင်းကတော့မယူတောင်မန်ကစားသမားဂျနူဇက်ကိုအငါးဖြင့်ခေါ်ယူရန်မိုရက်စီဇန်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စန္ဒလန်နီးပြဖြစ်လာတဲ့မိုရက်အားမယူတောင်မန်ကစားသမားဂျနူဇက်ကိုအငါးဖြင့်ခေါ်ယူရန်ဆန္ဒရှိနေပါတယ်အသက်23နှစ်အရွယ်ရှိဂျနူဇက်ဟာဘီဂရယာဒီကဂျာမန်ကလပ်ဒေါ်မွန်အသင်းကိုအငါးန
Aston Villa တောင်ပံကစားသမား Enzo Villarreal ကိုဦးစားပေးခေါ်ရန်ဆန္ဒရှိနေရပဲဖြစ်ပါရဲ့ရှင်။